စာပြွေးနိုင်ငံဖြစ်တဲ့မြန်မာနိုင်ငံရဲ့လူရေ80ရာခိုင်နှုန်းကတော့တောင်သူလယ်သမားတွေပဲဖြစ်ကြပါတယ်။နိုင်ငံတို့တက်ဖို့အတွက်ကတော့နေရာကဏ္ဍဟာအလွန်ပဲအရေးပါလာပါတယ်။မြန်မာနိုင်ငံမှာတော့အေရယူတိုင်းဒေသကြီး၊ပဲခူးတိုင်းဒေသကြီး၊ရန်ကုန်တိုင်းဒေသကြီးတို့ဟာစံစဘာကိုအများဆုံးစိုက်ပျိုးတဲ့နေရာတွေပဲဖြစ်ကြပါတယ်။စံစဘာစိုက်ပျိုးတော့မယ်ဆိုရင်တော့ကိုဒေတာနဲ့ကိုက်ညီတဲ့စဘာမျိုးကိုရွေးချယ်စိုက်ပျိုးတာဟာအကောင်းဆုံးပဲဖြစ်ပါတယ်။ဘာကြောင့်ရွေးချယ်ရလဲဆိုတော့သီးနှံမင်းတန်ဆွမ်းဖို့အထွတ်နှုန်းကောင်းဖို့ဈေးကွက်ရဖို့နဲ့ကြိတ်ခွဲရမှာဆန်ရွက်ကောင်းဖို့အတွက်ပဲဖြစ်ပါတယ်။နောက်တစ်ချက်ကတော့ပိုးမွှားတန်ခံနိုင်ရမယ်။ရေကြီးနှစ်မြုပ်တန်နဲ့မိုးခေါင်တန်ကိုခံနိုင်တဲ့စဘာမျိုးတွေကိုသာရွေးချယ်ရမှာပါ။အခုခါမှာဆိုရင်တော့စပားကိုမိုးစပား၊နှွေစပားအဖြစ်တစ်နှစ်မှာနှစ်ချိန်ခန့်စိုက်ပျိုးလျက်ရှိကြပါတယ်။စပားစိုက်ပျိုးရမှာတော့စပားမျိုးပေါင်းများစွာရှိတဲ့အထက်ကမိမိဒေသနဲ့တင့်တော်ရစပားမျိုးကိုသာရွေးချယ်စိုက်ပျိုးရမှာပါ။စဘာစိုက်ပျိုးရမယ်ဆိုရင်တော့မျိုးစေ့ကောင်းတွေကိုသာရွေးချယ်စိုက်ပျိုးသင့်ပါတယ်။မျိုးစေ့ကောင်းတွေကိုရွေးချယ်စိုက်ပျိုးခြင်းအပြင်အပင်ကြီးထွားနှုန်းမြန်ဆန်ခြင်း၊ပိုးမွှားရောဂါဒဏ်တွေကိုခံနိုင်ခြင်းတို့ကြောင့်တံမဲစဘာမျိုးစေ့နဲ့စိုက်ပျိုးခြင်းတဲ့အထွတ်နှုန်းမှာ9ရာခိုင်နှုန်းမှ20ရာခိုင်နှုန်းအထိပိုမိုထွက်ရှိနိုင်ပါတယ်။အရာတိုင်းဒေသကြီးရဲ့ရေကြီးနှင်းမြုပ်မှုဧရိယာ3000ကျော်ရှိခဲ့ပေမဲ့9000ကျော်သာပျက်စီးခဲ့ပါတယ်။ဒါကြောင့်ရေကြီးနှင်းမြုပ်တဲ့နေရာတွေမှာအချိန်ပြီးစိုက်ပျိုးနိုင်မှုအတွက်စိုက်ပျိုးရေးဦးစီးဌာနကဘယ်လိုပြန်လည်လှုပ်ဆောင်ပေးနေလဲဆိုတာကိုစိုက်ပျိုးရေးဦးစီးဌာနမှတာဝန်ရှိသူတို့ကအခုလိုပြောပြပါတယ်။ဒီရေကြီးနှင်းမြုပ်သွားပြီးထိခိုက်တဲ့နေရာတွေမှာပေါ့နော်။ဘယ်နေရာတွေမှာအဓိကထားပြီးဖြစ်တာလဲ။ဘယ်နေရာမှာဖြစ်တယ်ဆိုတာကိုသိဖို့အတွက်ကိုတော့ကျွန်တော်တို့ကမြို့နယ်မှာရှိတဲ့စိုက်ပျိုးဦးစီးဌာနမှာရှိတဲ့ဝန်ထမ်းတွေကကွန်ဆင်းဝန်ထမ်းတွေနဲ့သက်ဆိုင်ရာမြို့နယ်မှာရှိတဲ့စိုက်တိုးမြင့်ဖွဲ့တွေဥဆောင်ပြီးတော့ကြီးရလိုက်ကွန်ဆင်းပြီးတော့စင်းစီတာတွေကောက်ရပါတယ်။ကောက်ပြီးတဲ့အခါကျတော့မှသက်ဆိုင်ရာကျွန်တော်တို့ကဒီတာဝန်ခံများနဲ့ပူးပေါင်းပြီးတော့ဒီနယ်တွေကွန်ဆင်းပညာပေးတဲ့လုပ်ငန်းကိုလုပ်ပါတယ်။အဲ့တော့ရေစကြည့်ပြီးအခါမှာကျွန်တော်တို့ကဒီပျက်စီးတဲ့အေကနောက်ပိုင်းမှာ9သိန်းကျော်ရှိမယ်လို့ဟိုကျွန်တော်တို့ကဒါနောက်ဆုံးမှာ financing ကောက်ရတာပေါ့နော်။ပထမပိုင်းမှာကျွန်တော်တို့ကဒီပသိမ်ခရိုင်ဒေသဟာနှစ်စဉ်နှစ်တိုင်းကလည်းရေကြီးမှုပုံမှန်ခံစေရတယ်ပါလေ။ညာသောအပြင်ပသိမ်ခရိုင်အတွင်းမှာရှိတဲ့ตาบองอะล่ะนะก็ยีจีตะละกะจองกงแล้วกันจีจองปะเตดีမျိုးတွေဟာဒီမျိုးနယ်တွေကနှစ်စဉ်ยีจีမျိုးတံကိုခံရတဲ့တကြောင်ဒီတောင်သူတွေမှာတော့ဒီยีမျိုးတဲ့အလွေကြောင့်ရရှိပြီးခဲ့လို့ဒီတောင်သူတွေမှာတော့စနစ်တကျမျိုးတွေကိုဟိုသူလောင်ထားပြီးရှိပါတယ်အစင်းနဲ့အရန်တင်ရှိပြီးတာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ကလက်ရှိကျွန်တော်တို့ဒီနေရာမှာနှစ်သီးစိုက်လို့ရနိုင်တဲ့နေရာတွေမှာကျွန်တော်တို့ကနှစ်သီးမီအောင်အတွက်ပထမအဲကျွန်တော်တို့ကစိုက်ရမယ့်တိုင်ပင်ကိုက်စဘာတွေကိုယာတိအချိန်မီနောက်တစ်သီးအချိန်မီစိုက်ပျိုးနိုင်မှုအတွက်ကိုကျွန်တော်တို့ကနှစ်စဉ်နှစ်တိုင်းပြုလုပ်နေကြတဲ့ဟာတွေစောပြီးတော့ကျွန်တော်တို့ကအရန်မျိုးတွေပြူထောင်ခိုင်းတဲ့လုပ်ငန်းတွေကျွန်တော်တို့လုပ်ပါတယ်။အရန်မျိုးတော့ပြူထောင်ခိုင်းတဲ့လုပ်ရပါတယ်။အဲ့ဒီပြူထောင်မှုမလုပ်ခင်မှာပဲကျွန်တော်တို့ကဒီမျိုးတွေကိုတေးချတယ်အထွတ်နှုန်းတွေရောကြမှာဖြစ်လို့ကြောင့်ဒီမျိုးတွေအထွတ်နှုန်းမရော့အောင်ဆိုပြီးတော့ကျွန်တော်တို့ကဒီစိုက်ပျိုးရေးဦးစီးဌာနမှာရှိတဲ့နယ်မှာရှိတဲ့ကွန်းစင်းဝန်ထမ်းတွေနောက်တစ်ခါသက်ဆိုင်ရာစိုက်တိုးမြင့်ဖွဲ့တွေဥဆောင်မှုတွေနဲ့ဒီမျိုးတွေကိုလည်းမျိုးစေ့မှန်ကန်မှုရှိမရှိအမျိုးဝင်မျိုးပေါင်းလုံးရာခိုင်နှုန်းအဲ့လိုမျိုးတွေအနေထားရကျွန်တော်တို့ကလိုက်လံကွန်းစင်းစစ်ဆေးရရှိပါတယ်အဲ့တော့ကျွန်တော်တို့ကဒီနေရာမှာနှစ်ချက်စဉ်းစားပါတယ်ဒီနေရာကဒုတိယတတိယပြန်ရနိုင်သလားမရနိုင်သလားရနိုင်မယ်ဆိုလို့ရှိရင်ဒုတိယတတိယပြန်ရနိုင်တဲ့စဘာကြီးဤနှံဒီစဘာဖြစ်သလားတို့ဒီမဟုတ်နောက်တတိယဒီပဲပဲရတော့မလားဆိုရဲဒါတွေကိုကျွန်တော်တို့ကကွန်းစင်းပြင်ပြပြီးအဖွဲ့တွေကနေသိပြီဒီဟိုပါလေကွန်းစင်းသုံးသက်ရပါတယ်အခုကျွန်တော်ဒီပသိမ်ခရိုင်ထဲမှာရှိတဲ့မြို့နယ်တွေကနေပြီးတော့ကျောင်းကုန်းရယ်ရေကြီးရယ်နောက်တစ်ခုကကျုံပြောရယ်ဆိုလို့ရှိရင်ညမြမှုဧရိယာပမာဏထဲမှာဆိုကြုံပြောဆိုလို့ရှိရင်ဧရိယာရဲ့၅ချိုး၂ချိုးလောက်ပဲစဘာပြန်ဆိုင်နေပြီးတော့ဂျန်နဲ့၃ချိုးလောက်ကတော့ကျွန်တော်ဆောင်းတင်းနဲ့ဟိုပဲမျိုးစုံတင်းနဲ့ကိုပြောင်းနှဲသွားတာရှိပါတယ်ဒါတွေကလည်းကျွန်တော်တို့ကကွက်လက်မကြံပြန်လဲစိုက်ဖို့တော့ကျွန်တော်တို့ကအခုအချိန်မှလည်းကျွန်တော်တို့ရှိမှရှိတဲ့စိုက်ပျိုးရေးဝန်ထမ်းတွေနေဝန်ထမ်းတွေကအကုန်လုံးကွန်းစင်းစီပါလေအလားတူပဲကျွန်တော်တို့ကတိုင်းခရိုင်ရဲ့
အပေါ်မှာရှိတဲ့ကျွန်တော်တို့ညွှန်ကြားချက်တွေကိုねအချိန်ပြည့်တပြေးညီကျွန်တော်တို့ကကွင်းစင်းပြီးတော့ပူပေါင်းဆောင်ရွက်တဲ့အနေအထားတွေကျွန်တော်ဆောင်ရွက်နေပါတယ စဘာပင်ရဲ့အပင်ကြီးထွားတုတ်တက်ပြောင်းလဲမှုကိုတော့အပိုင်း၃ပိုင်းပိုင်းနိုင်ပါတယ်။စဘာစိအပင်ပေါက်မှမှုကတ်သည့်အချိန်ထိအပင်ကြီးထွားမှုအပိုင်းမှုကတ်သည့်အချိန်မှအနံအပွင့်ပွင့်သည့်အထိတရေကြီးထွားမှုအပိုင်းအနံအပွင့်ပွင့်သည့်အချိန်မှရင့်မဲ့သည့်အချိန်ထိအပိုင်းဟွေ၃ပိုင်းခွဲခြားထားပါတယ်။